မင်္ဂလာပါမိတ်ဆွေများဒီကနေ့မှာသဗ္ဗသိတိပီယမောအဋ္ဌံကျင့်စဉ်အကြောင်းလေးကိုတင်ဆက်ပေးပါမယ်။ပီယဆိုတာအများကထင်ရတဲ့စောကြည်ဘဲကြည်တာထက်ကိုပိုပါတယ်။တချို့ကတော့စမ်းပွင့်တယ်စမ်းထတယ်ဆိုပြီးပြောလေးပြောတာရှိကြပါတယ်။အမှန်ကတော့ရောက်လေရအရက်မှာမျက်နှာပွင့်လန်းတာကိုနဲ့တစ်ချိန်တစ်ခါစကားပြောဘူးတွေ့ဘူးယုံတဲ့ကိုလူလူလတ်လားခင်မင်းနေတာအများတကာရဲ့နှစ်သက်လေးစားခြင်းကူညီမဆားခြင်းကိုခံရတာတွေဟာပီယရဲ့ဂုဏ်သတ္တိတွေပဲဖြစ်ပါတယ်။လောကမှာအမုန်းတရားတွေမရှိပဲကြိတ်ခင်မှုတရားတွေသာရှိနေမယ်ဆိုရင်မုန်းမဲ့သူ၊ယံပြုမဲ့သူ၊မလိုမုန်းထားမဲ့သူ၊တိုက်ခိုက်မဲ့သူ၊နောက်ရှက်မဲ့သူအားလုံးဟာယံသူတွေမဟုတ်တော့မဲ့မိဆွေတွေဖြစ်လာကြမှာပါ။တဦးနဲ့တဦးယင်ဝဲသားလိုမျိုးမေတ္တာတက်ဝင်နေမယ်ဆိုရင်အန္တရာယ်ကင်းပြီးငြိမ်းချမ်းမှာကတော့မလွဲဧကံဖြစ်ပါတယ်။ဒါကြောင့်ကိုနှစ်ရသားမီးမိဆွေများအတွက်ပတ်ဝန်းကျင်မှာအစဉ်ပြေစေဖို့ဘဝလမ်းတစ်လျှောက်မှာအကူအညီကောင်းနေနဲ့အောင်မြင်စေဖို့စေတနာရင်ခံပြီးဒီကျင့်စဉ်လေးအကြောင်းကိုတင်ပြပေးလိုက်ရပါတယ်။လူတိုင်းဒီကျင့်စဉ်ကိုကျင့်နိုင်ပါတယ်အထူးသဖြင့်လောကီလမ်းကိုလိုက်စားနေတဲ့လူတွေပိုပြီးကျင့်သင့်ပါတယ်ကျင့်စဉ်အောင်မြင်သွားတဲ့အခါမှာရလာတဲ့အကျိုးကျေးဇူးတွေကတော့ကိုယ်ရဲ့သားသမီးတွေအလွန်ချစ်ခင်လေးစားလာမယ်အလုံးစုံသောလူနတ်ပြမတ္တဝါတွေမေတ္တာတက်ဝင်လာမယ်နတ်ဒေဝီနတ်ဒေဝါတွေစုံကဝေတွေ38မင်းနတ်တွေအဝရုဒ္ဓကနတ်ဘလူးဇိုးတွေတဆေမြေပုတ်အစိမ့်တရေနာနာဘာဝများမှမကြမ်းချစ်ခင်လေးစားလာပါလိမ့်မယ်မိမိပေါ်မလိုမုန်းထားရန်ညှိုးဖွဲ့ထားတဲ့လူတွေအထက်လူကြီးတွေကပါချစ်ခင်လာစေပါတယ်။ဘေးအန္တရာယ်ကင်းရှင်းပြီးအကြံစီတွေအထမြောက်အောင်မြင်လာပါလိမ့်မယ်။ဒီတော့ကျင့်စဉ်ရဲ့တဆင့်ချင်းစီကိုပြောပြပေးပါမယ်။ပထမဦးစွာပရိကံပြုရပါမယ်။အဋ္ဌံပရိပစိတ်ကင်ပရိကံပြုရမယ့်အနေနဲ့ပထမဆုံးဘုရားရှိခိုးဘုရားပင်၅ပါးသီလခံယူနှပ်ပင်ပါ။ပရိစိတ်မရှိမှရေတစ်ခွက်ထားပါ။နမောတတ၃ချိန်ဖြည်းဖြည်းနဲ့မှန်မှန်ကန်ကန်ယူပြီးတပည့်တော်ဤခန္ဓာ၅ပါးယုံနဲ့နှစ်ပါးကိုမြတ်စွာဘုရားအားလူတန်းပါဤဘုရားလိုကျွတ်ပါတပည့်တော်သည်မိုက်မဲစွာတွေ့ဝေခဲ့သည့်အလျောက်ယန္နာ၃ပါးနှင့်တကွမိဘဆရာသမားအရှင်သူမြတ်တို့အားကံ၃ပါးတို့တွင်တပါးပါးသောကံနှင့်ပြစ်မာမိခဲ့သည့်ရှိခဲ့ပါသောတို့အပြည့်တို့မှပျောက်ပါစေခြင်းအကျိုးငါတောင်းပန်ဝန်ချကြတော့ပါ၏အရှင်ဖျား။အဲ့ဒီနောက်မှာတော့ခင်မူကြီး၁၀ပါးကတော့ချူပါဠိနှင့်တကွအနတ်ကိုပါတေချာရွတ်ဖက်ပြီးတောင်းပန်ဝန်ချကြတော့ပါ။ကိုဆောင်နတ်အိမ်ဆောင်နတ်ကျောင်းဆောင်နတ်လမ်းဆောင်နတ်ရက်ွက်ဆောင်နတ်လောကပါလာဆောင်နတ်ယွာဆောင်နတ်မြူဆောင်နတ်သာသနာတော်ဆောင်နတ်ကဘာဆောင်နတ်များနဲ့တကွာ30ပုံကျင်လည်ကြကုန်သောရှိရှိသမျှလူနတ်ပြမပုဂ္ဂိုလ်တတ္တဝဟူသမျှတို့သည်အသက်ထက်ဆုံးဘေးမတိယမခကျမ်းမာချမ်းသာကြပါစေကုန်သတည်းဘဝအဆက်ဆက်မဆ၍ယခုဘဝတိုင်ပြုခဲ့သမျှတပည့်တော်ဤဒါနသီလဘာဝနာစသောကုသိုလ်တို့သည်တပည့်တော်အလိုရှိအပ်သောတောင်းစုတို့ပြည့်မြောက်အောင်ဖြည့်ဆည်းရတွင်ထောက်ပံ့ပေးနိုင်သောစွမ်းအားတစ်ခုသည်ဧကံအမှန်ဖြစ်ပါစေဖုရား။ပြီးရင်တော့သစ္စာအဋ္ဌံပြုရပါမယ်။အရှင်ဖုရားဘုရားတပည့်တော်သည်ယနေ့ယခုအချိန်ခါ၌သဗ္ဗသိတိဂါထာတော်ကြီးကို108လုံးပါသောစိတ်ပတိဖြင့်တပတ်တိတိကို6ရက်တိုင်တိုင်အချိန်မမှန်စိတ်ပါမည်ဟုသစ္စာဆိုအဋ္ဌံပြုပါသည်အရှင်ဖုရား။ဒီနေရာမှာအဋ္ဌံကို6ရက်ကနေစပြီးဝင်ပါ။6ရက်ဝင်လို့အောင်ပြီးရင်17ရက်28ရက်36ရက်45ရက်စသဖြင့်နဝင်းကိုက်အစဉ်ပြေသလိုဝင်နိုင်ပါတယ်ဒီနေရာမှာမှတ်ချက်ကတော့အချိန်မှန်နေရာမှန်ရပါမယ်ဒီနေ့9နာရီအဋ္ဌထံစဝင်ရင်နောက်နေ့10နာရီမှာစလို့မရပါဘူးဆက်လက်ပြီးတော့တစ္ဆာအဋ္ဌထံပြုထားသော9ရက်မပြည့်မချင်းတတ်တတ်လို့စားသုံး၍ခန္ဓာကိုယ်အားစောင့်တည်ပြီးတစ္ဆာအဋ္ဌထံဝင်ပါမည်ဖေယားဖေယားတပည့်တော်သည်တစ္ဆာအဋ္ဌထံပတိစိတ်ရတွင်စိတ်ပတိစိတ်၍မပြည့်မချင်းခြေတော့မပြင်းပဲတထိုင်တည်းဖြစ်တော်၎င်းစိတ်ပတိစစိတ်သည့်အချိန်မှစ၍မျက်စိမဖွင့်ပဲမပြီးမချင်းမျက်စိတမိတ်ထဲဖြစ်တော်၎င်းစိတ်ပတိစိတ်နေစဉ်အတောတွင်ညီသည့်တစုံတူခေါ်ဆိုတော်လဲစကားပြတ်မပြောအတံမပြုတ်ပဲဖြစ်၎င်းမက်ချင်းများကိုက်တော်လဲမရိုက်မပုတ်မတက်ပဲတော်၎င်းကျွေးများထွက်တော်လဲမတုပ်ပဲဖြစ်တော်၎င်းထိုကဲ့သို့သောအချက်များနှင့်တစ္ဆာဆိုအဋ္ဌံတင်းကျက်၍စိတ်ပတိစိတ်ပမည်ဟုတစ္ဆာပြုပါသည်အရှင်ဖျားအဲ့လိုတစ္ဆာဆိုရွတ်ဖတ်ပြီးရင်မနိုင်ဝန်ထမ်းရမယ့်ကိစ္စတွေအတွက်ဖြုတ်ခြင်းဖြုတ်ထားခဲ့ပါ။နတ်ပြမအပေါင်းကိုတတ်သိထားပြီးတစ္ဆာနဲ့ပြန်ချုပ်ရတဲ့ကျင့်စဉ်ဖြစ်လို့အကျိုးပေးအနည်းများတော့ကွာပါလိမ့်မယ်။ဖရာတပည့်တော်ပင်ဖိတ်၍ကြွရောက်လာကြကုန်သောလူနတ်ပြမသူတော်စင်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တို့အား၎င်း၊တမ္မာဒေဝနတ်ကောင်းနတ်မြတ်နတ်အပေါင်းတို့အား၎င်း၊အလုံးစုံသောဝိဇာဇောကြီးတပတိအစရှိသောသူတော်ကောင်းအပေါင်းတို့အား၎င်း၊ဖရာတပည့်တော်အားစောက်ရှောက်ကြကုန်သောအစောက်ရှောက်နတ်မင်းများ၊သိဒ္ဓိရှင်များ၊မိဒ္ဓိရှင်များပါရမီရှင်များအပေါင်းတို့အား၎င်းတပ္ပသိတိဂါထာတော်မြတ်ကြီးအားစောင့်ရှောက်လျက်ရှိကြကုန်သောအစောင့်ရှောက်နတ်မင်းများသိတိရှင်များမဟိတိရှင်များပါရမီရှင်များအပေါင်းတို့အား၎င်းအတိတ္တေအရာထား၍
မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးထံပေါင်း၌သစ္စာအဋ္ဌံပြုအပ်ပါသည်ရှင်ဘုရားထိုကဲ့သို့သစ္စာအဋ္ဌံပြုထားသည်နှင့်အညီယနေ့ယခုအချိန်ခါ၌စိတ်ပတိစတင်၍စိတ်ပါတော်မူအရှင်ဘုရားစိတ်ပတိစတင်၍စိတ်ခွင့်ပြုပါယံယိုသေးလေးများစွာတောင်းပန်လျှောက်ထားအပ်ပါသည်ရှင်ဘုရားအခုပြောသလိုမျိုးသစ္စာအဋ္ဌံပြုတဲ့စာပိုက်တွေကိုအဋ္ဌံစဝင်မဲ့ပထမဆုံးနေ့မှာပဲရွတ်ဆိုရမှာဖြစ်ပါတယ်ပတိစေရမဲ့ဂါထာတော်ကတော့သဗ္ဗသိတိဂါထာတော်ကြီးပဲဖြစ်ပါတယ်သဗ္ဗေဒီဝါစယက္ခာစဘူတာပေတာစသောဂနီယာဇမတ္တမနုဿာစသဗ္ဗေဒီဝါဝိနာမင်တုဒိဋ္ဌဝပိယတောစိတ်တံပုတ်တော်ဝတိနေဟမမဗုဒ္ဓတ္တအနုဘာဝေနတဒါဟွန်တုပိယမမအနတ္တိပေကတော့သဗ္ဗေခတ်သိန်းကုံသောဒေဝါစနတ်တို့သည်၎င်းယက္ခာစဘလူတို့သည်၎င်းဘူတာပေတာစဘုတ်ပြိတာတို့သည်၎င်းဇောဂနီစုံကဝေဇောဂနီတို့သည်၎င်းယာဇမတ္တမင်းဤအမတ်တို့သည်၎င်းမနုဿာစလူသားတို့သည်၎င်းသဗ္ဗေခတ်သိန်းကုံသောဒေဝါနတ်တို့သည်၎င်းမမတပြည့်တော်အားဝိနာမင်တုညွတ်ကြပါစေကုန်သတည်းတေတံထိုပုဂ္ဂိုလ်တို့၏စိတ်တံစိတ်သည်ပိယတော်จิตတော်အဖြစ်ဒိဋ္ဌဝကြည်၍သာလျှင်မမကျွန်ုပ်အားတိနေဟံချစ်ခြင်းကိုပုတ်တော်ဝတားကဲ့သို့ကရောတုပြုစေသည်ဗုဒ္ဓသမြတ်စွာဘုရားဤအာနုဘောဝေနတကူတေသောအာနုဘောတော်ဖြင့်မမကျွန်ုပ်အားတဒါအခါခတ်သိပြီးရချင်းမြတ်နူကုန်သည်ဖြစ်ပါစေသည်အဲ့လိုသစ္စာအဋ္ဌံပြုပြီးပတိစိတ်ပြီးတဲ့အခါမှာခန္ဓာကိုယ်အတွင်းမှာချုပ်ပြီးတိမ်ဆဲထားရပါမယ်ခန္ဓာကိုယ်အတွင်းမှာချုပ်ပြီးတိမ်ဆဲနေကြတော့မြတ်စွာဘုရားဘုရားတပည့်တော်သည်သစ္စာအဋ္ဌံပြုထားသည်နှင့်အညီသဗ္ဗသိတိဂါထာတော်မြတ်ကြီးကို108ခေါက်တိတိရုပ်ပတ်တရဇေ၍ပတိစိတ်ကျင့်ကြံအားထုတ်ပြီးပါပြီဘုရားဘုရားတပည့်တော်ကျင့်ကြံသမျှဤသဗ္ဗသိတိဂါထာတော်မြတ်ကြီး၏ပညာတကူမဟိတိတကူသိတိတကူသစ္စာတကူမေတ္တာတကူဂုဏ်တော်တကူဂါထာတကူအစုအပေါင်းတို့သည်ဘုရားတပည့်တော်ဥကောင်းယရနာထက်၌မပြောင်းမပြတ်တည်ရှိပါစေတည်းဘုရားတပည့်တော်ဤဝဲရနှစ်ဖက်ပခုံးအထက်၌၎င်းနှလုံးအိမ်အတွင်းအဆုတ်အသည်ကြောက်ကပ်အတွင်း၌မပြောင်းမပြတ်တည်ရှိပါစေကုန်သတည်းအဲ့လိုရွတ်ဆိုပြီးတစ်ချက်ချင်းမိမိစိတ်ထဲမှာကြင်ကြံခဲသမျှဇရဏအကျင့်တွေကိုမိမိရဲ့ခန္ဓာအိမ်ထဲမပြောင်းမပြတ်တိမ်ဆဲထားသလိုမျိုးအာယုံပြုပြီးတိုင်တဲတိမ်ဆဲထားရပါတယ်နောက်ဆုံးအနေနဲ့ကတော့သစ္စာပြုဆုတောင်းပဲဖြစ်ပါတယ်သစ္စာပြုဆုတောင်းဖို့ကတော့ဖယားတပည့်တော်သည်သစ္စာအဋ္ဌံပတိစိတ်ရ၌စိတ်ပတိစိတ်၍မပြီးမချင်းခြေတော့မပြင်းပဲတထိုင်တည်းဖြစ်တော်၎င်းစိတ်ပတိစာစိတ်သည့်အချိန်မှစ၍မျက်စိမပွင့်ပဲမပြီးမချင်းမျက်စိတမိတ်ထဲဖြစ်တော်၎င်းစိတ်ပတိစိတ်နေစဉ်အတော်တွင်းမြည်သည့်တစုံတူခေါ်ဆိုတော်လဲစကားပြန်မပြောအတန်ပြန်မပြုတ်ပဲဖြစ်၎င်းမတ်ခြင်းများကိုက်တော်လဲမရိုက်မပုတ်မတက်ပဲချွေးများထွက်တော်လဲမတုပ်ပဲဖြစ်တော်၎င်းထိုကဲ့သို့သောအချက်များဖြင့်သစ္စာဆိုအဋ္ဌံတင်းကျပ်၍စိတ်ပတိစိတ်ခဲ့ပါသည်အရှင်ဖေယားဤသစ္စာများမှန်ကန်ပါကဤမှန်ကန်သောသစ္စာစကားများကြောင့်ဤမှန်ကန်သောတစ္ဆာတရားများ၏တကူတေသောအာနုဘောအာနာတော်အာနာဇတ်တို့ကြောင့်လူနတ်မြမဒေဝီဒေဝါစုံဘုတ်ကဝေမိဇာအောက်လံကြံတန်တပတ်ဘလူများနှင့်30တပုံသားအလုံးတို့သည်ဘုရားတပည့်တော်အားဝမ်းကြတိုက်မှဝါမြင်သောရင်ဝဲသားကဲ့သို့ကြိတ်ခင်ကျင်နာကြ၍တပည့်တော်အလိုရှိသည့်အခါတိုင်းကူညီဆောက်ရှောက်ကြပါစေကုန်သတည်းအဲ့ဒီလိုတစ္ဆာဆိုဆူတောင်းပြီးရင်မိမိရဲ့အရှိမချထားတဲ့ရေခွက်ကိုပါဇက်နာမှကပ်ပြီးသဗ္ဗသိတိဂါထာနဲ့ကိုးခေါက်ရွတ်ပတ်ပြီးကောင်းအောင်တောက်ပါ။နောက်ရက်ဒီမှာလည်းအခုလိုမျိုးပဲတိုင်တယ်ပြောဆိုပြီးအဋ္ဌံမပြည့်မချင်းစိတ်ပတိစိတ်နိုင်ပါလေ။ဘုရားတပည့်တော်သည်သဗ္ဗသိတိဂါထာတော်မြတ်ကြီးအား108လုံးပါသောပတိဖြစ်ပတိတပတ်တိတိကိုကိုးရက်အချိန်မှန်စိတ်ရန်အဋ္ဌံဝင်ထားသည်နှင့်အညီယနေ့ဖို့ကြံရှိနေသေးသောအဋ္ဌံပတိပတ်များအားဆက်လက်၍စိတ်ခွင့်ပြုပါယံယောသေးလေးများစွာတောင်းပန်လျှောက်ထားအပ်ပါသည်အရှင်မြတ်ဖုရားဒီနေရာမှာတော့မောဇင်ကန္တကပြီးဆုံးသွားပြီမိတ်ဆွေများလည်းအားလုံးသောခုနှစ်ယောက်သားသမီးတွေရဲ့ချစ်ခြင်းမေတ္တာတွေကိုရရှိခံစားနိုင်ကြပါစေ